အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ငမွေဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးကျွန်မငချင်းကိုပေါ့နော်ငပြာရည်ရဲ့ရေလေးထည့်ပြီးတော့ပြုတ်ထားပါတယ်ရှင်ပြီးရင်တော့ကျွန်မစပက်လင်းလေးကိုတိတ်တိတ်လေးတွေပေါ့နော်လှီးပေးရပါမယ်ရှင်ပြီးရင်တော့ကြက်သွန်ဖြူချင်းကိုလည်းခွန်နှွားပါမယ်ပြီးသွားရင်တော့ကျွန်မအိတ်စပက်လင်းရဲ့ချင်းရဲ့ကြက်သွန်ဖြူရဲ့ကိုကျိတ်ဆက်ထဲထည့်ပြီးတော့ကျိတ်ပါမယ်ရှင်ဟုတ်ကဲ့အဲ့လိုကျိတ်ပြီးသွားပြီဆိုရင်တော့ပကံတစ်ခုထဲမှာခတ်ပြီးထည့်ထားပါမယ်ပြီးရင်တော့ကျွန်မစောစောကပြုတ်ထားတဲ့ငါးတွေကိုလည်းအယိုးထွင်ထားပါမယ်ရှင်အရင်ဆုံးအိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်ရှင်စီလေးပူလာပြီဆိုရင်တော့ကျမစနွင်းထည့်ပါတယ်ရှင်ပြီးရင်တော့စောစောကကြိတ်ထားတဲ့ကြက်သွန်ဖြူချင်းစပက်လင်းထည့်ပါတယ်ရှင်ပြီးရင်တော့ကြာကြာလေးမှွေပေးရပါမယ်ရှင်ကြက်သွန်ဖြူချင်းစပက်လင်းလေးတွေရဲလာတဲ့အထိပေါ့နော်ကြာကြာလေးမှွေပေးနေရပါမယ်ရှင်ဟုတ်ကဲ့ကြက်သွန်ဖြူချင်းစပယ်လင်းလေးတွေအရောင်ရဲလာပြီဆိုရင်တော့ကျွန်မငရုတ်သီးအစိမ့်မှုတ်ထည့်ပါတယ်ရှင်ပြီးရင်တော့စီတက်ပေးရပါမယ်ရှင်စီကိုကြက်နေအောင်တက်ရပါမယ်ရှင်ဟုတ်ကဲ့စီကြက်လာပြီဆိုရင်တော့ကျမတို့စောစောကနှွင်ထားတဲ့ငါးတွေကိုထည့်ပါမယ်ရှင်ပြီးရင်တော့ငါးတွေကိုတေးချလေးနှံ့အောင်မှွေပေးရပါမယ်ရှင်ကျွန်မအရသာအတွက်တော့ပေါ့နော်ဒီငမွေတဲကိုငပြာရည်မထည့်တော့ပါဘူးရှင်ဘာလို့ဆိုငါးကိုငပြာရည်နဲ့ထည့်ပြုတ်ထားတဲ့အတွက်အချိုမှုတ်ကလေးပဲထည့်ပါမယ်ရှင်ဟုတ်ကဲ့ဒီငမွေဟင်းလေးရပေါ့နော်ကျွန်မတို့မဟင်းကချက်တဲ့အခါမှာလည်းထည့်ပြီးချက်လို့ရတယ်လို့ဟင်းအဖြစ်လည်းစားလို့ရပါတယ်ရှင်ပြီးရင်တော့ကျွန်မအချို့မုတ်ကလေးထည့်ပါတယ်ရှင်ငါးဟင်းနေချက်စားတဲ့အခါမှာပေါ့နော်ရိုးသွားတဲ့အတွက်ဒီလိုမျိုးလေးလုပ်ပြီးတော့လေထမင်းနဲ့စားလို့ရပါတယ်ရှင်ထမင်းမိန်စေပါတယ်ရှင်ပြီးရင်တော့တေချာလေးနှံ့အောင်ကျွန်မတို့မှွေပေးရပါမယ်ရှင်ကြက်နေအောင်ပေါ့နော်ငါးကိုနည်းနည်းလေး6အောင်ပေါ့စိုးနေတဲ့အတွက်နည်းနည်းလေး6အောင်တော့မှွေပေးရပါတယ်ရှင်အနံ့လေးကလည်းတော်တော်လေးကိုမှုေးပါတယ်ရှင်ဟုတ်ကဲ့ငါးလေးတွေလည်း6လာပြီဆိုရင်တော့ခုနေထားလောက်ဆိုရင်တော့ရပါပြီရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ငမွေဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်